ကရင်ပြည်နယ်မြောက်ရီမြို့နယ်ဖျားသုံးစုမြို့တွေမှာရှိတဲ့နေအိမ်တချို့အကြမ်းဖက်အဖွဲ့အစည်းနဲ့ဆက်ဆက်တယ်လို့ဆိုပြီးချိတ်ပိတ်ခံရတယ်လို့ဒေသခံတွေရဲ့ပြောကြားချက်တွေအရသိရပါတယ်။အကြမ်းဖက်မှုတပ်ဖြတ်ရေးဥပဒေပုံမှန်50ကကြီးနဲ့အမှုဖွင့်ခံထားရတဲ့မြောက်ရီမြို့မှာနေထိုင်တဲ့ဒေါက်တာကောင်းမြတ်ကျော်နဲ့အိုက်ကျန်းခန်းဆိုသူတို့နေထိုင်ခဲ့တဲ့နေအိမ်နှလုံးကိုဇူလိုင်25ရက်ကသက်ဆိုင်ရာကလာရောက်ချိတ်ပိတ်သိမ်းဆည်းခဲ့တယ်လို့သိရပါတယ်။အလားတူဇွန်လ28ရက်ကလည်းကရင်ပြည်နယ်ကြိုင်းစိတ်ကြီးမြို့နယ်ဖရဲသုံးစုမြို့အမှတ်2ရပ်ကွက်အင်ဂျင်လမ်းတွေရှင်လမ်းမှာနေထိုင်တဲ့ထွန်းလင်းအောင်ခေါ်ထွေးဝင်းအောင်ဆိုသူရဲ့နေအိမ်ကိုလည်းသက်ဆိုင်ရာကလာရောက်ချိတ်ပိတ်သွားခဲ့တယ်လို့မြို့ကန်တွေထံကသိရပါဗျ။ထွန်းလင်းအောင်ကိုအကြမ်းဖက်မှုတိုက်ဖျက်ရေးဥပဒေနဲ့ဖမ်းဆီးထားတယ်လို့သိရတယ်။ပြီးခဲ့တဲ့ဇွန်လ28ရက်ကသူ့အိမ်ကိုရဲနဲ့စစ်သားတွေအုပ်ချုပ်ရေးပိုင်းကလူတွေလာပြီးချိတ်ပိတ်သွားတာတွေ့ရတယ်လို့ဖရဲသုံးစုမြို့ကန်တအုပ်ကပြောပါဗျ။ပြီးခဲ့တဲ့ဇွန်လ23ရက်ကလည်းကရင်ပြည်နယ်ဖအံမြို့နယ်ထုံးအိုင်ဆန်ပြကျေးရွာမှာနေထိုင်တဲ့ NUG အလို့သမားရေးရဝင်ကြီးဌာနပြည်တော်စုဝင်ကြီးအဖြစ်တာဝန်ယူဆောင်ရွက်နေသူနိုင်သူဝနာခေါ်နိုင်ထွန်းဖေရဲ့နေအိမ်နဲ့ NUG ကဖွဲ့စည်းပေးထားတဲ့ကရင်ပြည်နယ်လွှတ်တော်ကိုစားပြုကော်မတီ CRPH အဖွဲ့ဝင်တအုပ်ဖြစ်သူဦးမင်းတင်ဝင်းရဲ့နေအိမ်တွေကိုလည်းသက်ဆိုင်ရာကချိတ်ပိတ်သိမ်းဆည်းခဲ့ကြောင်းဒေသခံတွေရဲ့ပြောကြားချက်တွေအရသိရပါဗျ။